Redmi Note 13 4G Global Version မှာ RAM 8256GB version ကို6,590,000နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်Urani Gap ပါမယ် User Guide Cat လောက်ပါမယ် Cover အနေနဲ့ကအမဲရောင်ဆီလီကွန်အပျော်လေးပါမယ် 33W charging ကောင် Type C ဂျိုးလေးပါပါမယ်ဘာဝင်တဲ့ specification တွေကိုဒီမှာရေးပေးထားတယ်ပေါ့နော်108 megapixel ထွက်ပဲကင်မရာ setup နဲ့လာမယ် Full HD Plus resolution ကို AMOLED display နဲ့မှ120Hz refresh rate support ပေးမယ်နောက်ချင်းနေ bezel တွေပါမယ်လို့ဒီမှာရေးထားတယ်ပေါ့နော်တော်တော်ပါတယ်လို့ရေးထားတယ်နောက်ထပ်ကပိုကောင်းတဲ့အချက်ကဒီမှာ Under display fingerprint ပါဝင်လာရတယ် performance ဘိုင်းအတွက်ကတော့ဘာမှပြောင်းလဲမှုမရှိဘူး Note 12 4G လို့ပါပဲ Snapdragon 685ပဲပါတယ် 33W fast charging 9000 mAh ကတော့အရင် Note 12 4G နဲ့အတူတူပဲပေါ့နော်ဖွင့်ကြည့်အောင်ပါ Note 13 4G ရဲ့ back cover design အသားနာပါ flat cover flat frame design ကိုပဲပြန်ပြီးအသုံးပြုပေးထားတာကိုတွေ့ရတယ် back cover ကရိုးရိုးရှင်းရှင်းကိုမှကျွန်တော်တို့အရင်မြင်တွေ့ပေးခဲ့တဲ့ဒါ Note 12တို့ Note 13 5G တို့မှာလိုပဲသူက color texture ကဖြောင်းအနေထားကိုပဲသုံးပေးထားတာတွေ့ရတယ် back ကတော့ glass back ပုံစံလေးလုပ်ပေးထားပါမယ်plastic back plastic frame ကိုပဲသုံးပေးထားတာပါကင်မရာဆက်တဲ့အနေနဲ့ကတော့ကျွန်တော်108 megapixel main camera ပါမယ်8 megapixel ultra wide lens ရဲ့2 megapixel macro camera ပါပြီးတော့ဒီမဲ့ flash mini တက်ဆင်ပေးထားပါတယ် global version ဖြစ်သွားတာနဲ့အညီကျွန်တော်ဒီမဲ့ CE တစ်စိတ် logo လေးကဒီမှာတွေ့ရမှာဖြစ်ပါတယ် Note 12 series စပြီးတော့ကျွန်တော်ဒါ flat frame flat cover design ကိုပဲအသုံးခဲ့ရတယ်ပေါ့နော်အဲ့ဒီအတိုင်းပဲဒီမှာတော့အထူးထူးခြားခြားအနေနဲ့ကတော့ဒီ camera band ပြုတ်သွားပြီးတော့ back cover ပုံမှာပဲကင်မရာလေးတွေကိုဆက်လက်လုပ်ပေးထားတာပါအထူးအနေနဲ့ကတော့သူက 8mm ရှိပြီးတော့အလေးချိန်188 gram ဝန်းကျင်ရှိပါတယ်အပေါ်ဘက်မှာတော့ကျွန်တော်တို့နှစ်ချက်ပေါက်ပါမယ်ဒီမဲ့ကျွန်တော်တို့ speaker တစ်လုံးပါမယ်နောက် IR blaster ပေါ့နော် remote control သုံးလို့ရအောင် mic ပါမယ်ဒီဘက်ဘေးမှာတော့ကျွန်တော် volume up down power button ပါမယ်အောက်ဘက်ခြမ်းမှာနောက်ထပ် speaker တစ်လုံးပါမယ် Type C port ပါမယ် sense slot လေးပါဝင်တာတွေ့ရပါတယ်ဒီဘက်ဘေးကတော့လုံးဝဖြောင်းပါscreen အနေနဲ့ကတော့ 6.67 inch AMOLED display ကိုသုံးထားတယ် Full HD Plus resolution နဲ့ကျွန်တော်တို့ကြည့်ရမှာဖြစ်တယ်လို့ 120Hz refresh rate support ပေးတယ်ပိုကောင်းလာတာကဒီကောင်မှာ peak bright နဲ့1800 nit အထိရတယ်ဆိုတာကျွန်တော်တို့တွေ့ဘူးခဲ့တဲ့ Redmi Note 4G series ထဲမှာဒီ peak bright နဲ့အများဆုံးရတဲ့ display တက်ပေးထားတဲ့ဖုန်းလို့ပြောလို့ရတယ်နောက်ဒီ selfie camera ကတော့လေ16 megapixel တက်လာတာပေါ့နော်16 megapixel ဆိုတော့အရင်က13နဲ့တွေ့ခဲ့ရနေပြီးတော့16 megapixel selfie camera ပါဝင်လာတာကတော့ပိုကောင်းလာတဲ့အချက်ပါ sense lock ကတော့ hybrid sense lock လို့ပြောလို့ရပါတယ် single 2 cat ထည့်လို့ရတယ်ဒါပေမဲ့ single 2 cat ထည့်မဟိဆိုရင် memory card ထည့်လို့မရဘူး memory card ထည့်ပြီးသုံးချင်ရင်တော့ single တစ် cat ပဲထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် MIUI 14နဲ့ပဲအသုံးပြုရအောင်မယ်ဒီချင်းနေ bezel တွေကတော့ဒီဈေးဝန်းကျင်ဖုန်းတွေထဲမှာတော့တော်တော်ပါသွားတယ်ဆိုတဲ့အနေအထားမှာတော့ရှိတယ် security ဘိုင်းအတွက် under display fingerprint ပါဝင်လာတာတော့ကျွန်တော်တို့ဒီ Note 4G series ထဲမှာတော့ပထမဆုံးလို့ပြောလို့ရပါတယ်အရင် Note series တွေတုန်းကတော့ကျွန်တော်တို့က side mount fingerprint ပဲသုံးခဲ့ရတာပေါ့နော် Note 13 4G လေးကိုဒါမြင်တွေ့ရမယ့်အနေထားပေါ့နော်ဆက်လက်လုပ်ပြီးတော့ peak brightness လေးတစ်ချက်စမ်းကြည့်အောင် peak brightness 1800 nit ကတော့ကျွန်တော်တို့ဒီအပြင်ဘက်နေရာအောက်မှာသုံးမှာပဲရမယ့်အနေထားမှာရှိပါတယ်ဒါပေမဲ့သူတို့ရဲ့ကြော်ညာတော့1800 nit အထိရတယ်ပေါ့ဗျာ global version ဖြစ်တာနဲ့အညီ Google service ဘာညာတော့ပါပြီးသားဒါပေမဲ့ကျွန်တော် global version ရဲ့ထုံးစံတိုင်း call recording သုံးတဲ့အချိန်မှာတော့ဒီကောင်တွေကအတန်ဖန်းနေပါသည်လို့ online ပါတယ်အဲ့ဒါတော့ကြိုသိထားရမယ့်ချက်ပေါ့နော်အတန်ဖန်းနေသည်လို့ online ပါတယ်ပိတ်လို့မရသေးဘူးပေါ့နော်ပိတ်လို့မရပါဘူးအဲ့ဒါကိုကဲတော့ setting ထဲမှာကျွန်တော် display ဘိုင်းနဲ့ပတ်သက်ပြီးနည်းနည်းလေးဝင်ကြည့်ရအောင် display မှာကျွန်တော် refresh rate က standard 16Hz နဲ့ထားမယ်နောက် 120Hz နဲ့ထားလို့ရမယ်မကောင်းတဲ့အချက်ကိုပြောပါဟိဆိုရင်တော့သူက adaptive မပါပါဘူး Pro က 120Hz သုံးပါဆို 120Hz ပဲထား 16Hz သုံးပါဆို 16Hz ထားအဲ့ဒါတော့မမိုက်ဘူးဒါပေမဲ့ကိုကအချောမွေသုံးချင်ရင်တော့ 120Hz မှာထားပြီးတော့သုံးပါ adaptive လေးမပါတာတော့တိတ်မမိုက်ဘူးเนาะ color scheme ကတော့အားလုံးသိတဲ့အတိုင်းကျွန်တော်တို့အရောင်ကိုvivid ဖြစ်တာကြည့်မလားအရင်ဆူဆူတောက်တောက်ကြရင်တော့ saturated အနေထားမှာထားပြီးကြည့်နောက် standard အနေထားနဲ့ကြည့်ချင်လားကျွန်တော်တို့ဒီမှာ vivid နဲ့ထားပြီးတော့စမ်းပြီးခဲ့ပါမယ် Alwalys On Display เนาะ Alwalys On Display လည်းပါဝင်ပါတယ် Alwalys On Display ကတော့ဒီကောင်းနေသည်10 second ပဲရမယ်ပေါ့เนาะကျွန်တော်တို့ပိတ်ထားရင်10 second ပဲရပါမယ် Note series ရဲ့ထုံးစံတိုင်းမှာတမင်ကိုမပေးတာပါเนาะဒီမှာကျွန်တော်တို့ Alwalys On Display လည်းအလုပ်လုပ်ပါမယ် fingerprint လေးကလည်းတွက်ပါတယ် security ထဲမှာဝင်ကြည့်အောင် security ထဲမှာဆိုရင်ကျွန်တော်ဒီမှာJure app လဲပါမယ် gain turbo လဲပါမယ် second speed လဲပါမယ်နောက် data usage to plot list တို့เนาะ test network ဆိုတာ network connection ပင်ဆန်းခြင်းနဲ့ဟိတ်ဆိုတဲ့ test network မှာအလွယ်တကူဝင်ဆန်းလို့ရတယ်ပေါ့နော်
ကဲထားပါကဲကင်မရာလေးကိုတစ်ချက်ဝင်ကြည့်အောင်ဗောနော်ကင်မရာလေးတစ်ချက်ဝင်ကြည့်အောင် document ပါမယ်108 megapixel ကင်မရာမှုပါမယ် video ကတော့ 1080p ပဲရိုက်လို့ရမယ်နော် resolution အနေနဲ့က 1080p ကအများဆုံးရိုက်လို့ရပါတယ်ရှေ့ကင်မရာရောရှေ့ကင်မရာကလည်း 1080p resolution ပဲကျွန်တော်တို့ရိုက်လို့ရပါမယ် photo ပါမယ် photo မှာကသူကပိုကောင်းတာဒီမှာကျွန်တော်ကြည့်လိုက်ပါတော့ဒါဆိုရင် 1x lens 1 ultra wide lens ပေါ့နော် ultra wide lens ပါတော့ကျွန်တော်မြင်ကွင်းကျဲပိုရိုက်လို့ရမယ်ဒီမှာ 0.6 ပေါ့နော်နောက် digital zone ကဘယ်လောက်ထိရအောင်တစ်ချက်ကြည့်အောင် digital zone က 1080p ပါတယ်မစိုးပါဘူးเนาะ digital zone 1080ရမယ်နောက် portrait မှုပါမယ် night မှုပါမယ်မိုးမှာတော့ pro မှုပါမယ် short video ပါမယ် panorama ပါမယ် slow motion ပါမယ် time lapse ပါမယ်ပေါ့အဲ့တော့ဒါကတော့သူ့ရဲ့ကင်မရာမှာပါဝင်တဲ့ feature တွေပါပုံရိပ်အချို့ကတော့ကျွန်တော်ဒီထဲမှာဆန်းရိုက်ပြီးရင်ကြည့်လို့ရအောင်ထည့်ပေးလိုက်ပါမယ် Note 13 4G နဲ့ရိုက်ကူးခဲ့တဲ့ပုံရိပ်အချို့ကိုနမူနာကြည့်လို့ရအောင်ထည့်ပေးလိုက်ပါတယ်ပုံမှန် studio ထဲမှာရိုက်တဲ့ပုံရိပ်လေးတွေမှာတော့ saturation ကောင်းတဲ့ပုံတွေရတယ်ပေါ့နော်အဲ့တော့ပစ္စည်းတွေပါတယ်ရိုက်မယ်ဆိုရင်တော့ဒီလို saturation ကောင်းကောင်းတောက်တောက်ပုံရိပ်လေးတွေကိုရတာတွေ့ရပါလိမ့်မယ်ပုံမှန် landscape ရိုက်တဲ့နေရာမှာလည်းဒီအလင်းရောင်ကောင်းကောင်းရတဲ့နေရာ angle ကြတဲ့ဟိတ်နော်ရုပ်ထွက်ကတော်တော်အဆင်ပြေတယ်ပေါ့နော်ဒီလူပုံတွေရိုက်တဲ့နေရာမှာ skin တုံးကတော့ကိုရိုက်တဲ့အနေထားယူတဲ့ဒီအခန်းအတွင်းအယောင် color ပုံမှုတည်ပြီးတော့ skin တုံးကတော့အနေနဲ့များပြောင်းလဲသွားတာကိုတွေ့ရမယ် selfie camera မှာဆိုရင်လည်းအတူတူပဲပေါ့နော်ဒီတေချာတော့ချိန်ရိုက်ပါအဆင်ပြေပါမယ်ဒီကောင်ကပိုကောင်းတာ ultra wide lens ပါတယ် ultra wide lens ကလည်းမစိုးဘူးရှင်းကြည့်လို့ရအောင်နော်ဒီမှာနမူနာထည့်ပေးထားပါတယ်Note 13 4G ရဲ့ Snapdragon 685မှာ mobile ကြီးကိုစော့ရင်ရမယ် graphic setting မှာအလောဆယ်တော့ဒီကောင်ကကျွန်တော်တို့ frame rate က high graphic က ultra နဲ့ပွင့်နေပေါ့နော်ဒါကကျွန်တော် Snapdragon 685မှာ patch စော့ရင်ရမယ် graphic setting ကိုပြပေးတာပါ patch စော့မဲ့သူကတော့ဒီဖုန်းကိုဝယ်တဲ့အထဲမှာမပါဘူးဒီကောင်က graphic setting တွေလုံးဝအမြင့်မရတဲ့အထဲမှာပါပါတယ်ဒါ680 695 685အတူတူပဲပေါ့နော်ကြည့်လိုက်ပါနော် smooth ဆိုရင်လည်း high ပဲရမယ် balance ဆိုရင် medium ပဲရမယ်ဗျာအဲ့လောက်ထိကိုကျွန်တော်တို့ graphic setting ကတော်တော်အခြေအနေဆိုးပါတယ်ထားပါတော့ကျွန်တော် smooth high နဲ့ဒီသူ့ရဲ့ sensitivity ပေါ့ပြီးတော့မပေါ့လေးဝင်ကြည့်လိုက်အောင်ပါပေါ့နော် sensitivity ဂျာရိုလေးပေါ့နော်တခါလေးကြိုပြောရနော်ဒီကောင်ကြီးပက်ကြီးဆော့မဲ့ဟိတ်ဆိုရင်ဝယ်တဲ့ဖုန်းတစ်လုံးမဟုတ်ပါဘူးနော်ထူးထူးခြားခြားပဲပေါ့နော်ဒီ Snapdragon 685မှာတော့ဂျာရိုပေါ့သွားတယ်လို့ပြောလို့ရပြီဗျာကျွန်တော်တို့အရင် Note 11 4G Note 12 4G မှာဒီဂျာရိုကဒီလောက်မပေါ့ဘူးဒီကောင်ကတော့ဂျာရိုတော်တော်ပေါ့သွားတယ်ဒါပေမဲ့ graphic setting ကကျွန်တော်ရှေ့မှာပြောခဲ့သလိုပဲပေါ့နော် smooth high balance medium နဲ့ဘယ်လိုစော့နိုင်မယ်တော့မထင်ဘူးဒါပေမဲ့ကျွန်တော်တို့ဒီမှာမြင်တွေ့တဲ့အတိုင်းပဲပေါ့နော်ဂျာရိုတော်တော်ပေါ့သွားတာကိုတွေ့ရပါတယ်ဒါ Note 13 4G မှာပိုကောင်းလာဂျာရိုပိုကောင်းလာတဲ့အချက်ပေါ့ဗျာရုပ်ထွက်တဲ့အတန်လေးထပ်ပြီးတော့စမ်းကြည့်အောင်ပေါ့နော်ဒီကောင်မှာတော့ Note 4G တဲ့ပိုကောင်းလာတာ dual speaker ဖြစ်သွားပြီအပေါ်မှာ speaker တစ်လုံးပါမယ်အောက်ဘက်ချမ်းမှာ speaker တစ်လုံးပါမယ်အဲ့တော့အတန်လေးနဲ့ရုပ်ထွက်လေးကျွန်တော်နားထောင်ကြည့်အောင်ပါ Till I get up, time is barely on our side. I don't wanna waste what's left. The storms we chase are leading us, and love is all we'll ever trust. Yeah, no, I don't wanna waste what's left. And on we'll go.
turns to sun rays, and on we'll go through the wastelands, through the highways, and on we'll go. And we'll grow in number, fueled by them to see the horizon, turn us to thousands. And we'll grow in number, fueled by them to see the horizon, turn us to thousands. On we'll go through the wastelands, through the highways, till my shadow turns to sun rays, and on we'll go through the wastelands, through the highways, and on we'll go. ဒါကကျွန်တော်အပေါ်ဘက် speaker 130ပေါ့နော်130အဲ့တော့အခုတော့အားလုံးမြင်တွေ့ခဲ့တဲ့အတိုင်းပဲပေါ့နော်ရုပ်ထွက်နဲ့အတန်အနေထားဆိုရင်ရုပ်ထွက်ကတော်တော်သဘောကျစရာကောင်းတယ်ပါဝင်လာတဲ့ AMOLED display ရဲ့ pre brightness ကလည်းတော်တော်ရတယ်လို့ပြောလို့ရလို့ color accuracy တွေ brightness တွေ contrast တွေတော်တော်ကောင်းတယ်ဆိုတဲ့အနေထားမှာရှိရပေါ့နော်ဒီဈေးတန်းမှာတော်တော်အဆင်ပြေတယ် multimedia ခံစားဖို့အတွက်လည်းပါတဲ့ speaker နှလုံးကကျွန်တော်သူ့ရဲ့ဒါတိုင်းပြီးခဲ့တယ်ပေါ့နော် meter နဲ့ sound meter နဲ့တိုင်းတဲ့နေရာမှာလည်းအပေါ်ကတိတ်ပြီးတော့အရင်ကြီးဟိုတိုးနေတဲ့အနေထားမှာမရှိဘူးဒီကောင်က130.4ဆိုဒီကောင်က131ဆိုတော့ balance ညီတယ် base တန်လေးရတာမစိုးဘူးဆိုတော့ multimedia ဘိုင်းခံစားဖို့အတွက် display ရုပ်ထွက်နဲ့အသံကတော့လုံးဝ perfect လို့ပြောလို့ရတဲ့အနေထားမှာရှိပါတယ် Note 13 4G လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရရင်တော့ပါဝင်လာတဲ့ display တွေ speaker တွေကလုံးဝ perfect ဆိုတဲ့အနေထားမှာရှိပြီး big quality ဘိုင်းအနေထားကတော့ Note 12 4G တုန်းကပုံတဲ့အနေထားပဲနောက်က glossy finish back ကိုသုံးထားသလို flat ကပါ flat frame ကိုပဲပြန်သုံးမိထားတယ် design နဲ့စိတ်နဲ့လို့ပြောလို့ရတယ်ပေါ့နော်အယောင် color ကွဲသွားတာပဲရှိရဲနောက်က glossy finish ဖြစ်တာနဲ့ညီကျွန်တော်တို့ဒီမဲ့လက်ရထင်းတာကိုတွေ့ရမယ်ပါဝင်တဲ့ camera setup ဒီကတော့မစိုးဘူးတေချာလေးချိန်ရရင်တော့ရုပ်ထွက်ကောင်းကောင်းရနိုင်တယ်ဒါပေမဲ့ mirroring sensor နဲ့ camera ရုပ်ထွက်အနေထားမှာပဲရှိတယ်ပါဝင်တဲ့ battery 9000 mAh 33 watt fast charging ကတော့ bro တည်တဲ့အတိုင်း 12 4G က Note 12 4G တုန်းကအတိုင်းအတူတူပဲဘာမှပြောင်းလဲမှုမရှိဘူး performance ဘိုင်းအနေနဲ့ပါဝင်လာတဲ့ Snapdragon 685 SoC ကတော့အတူတူပဲပေါ့နော်အဲ့တော့ Note 12 4G ကနေ Note 13 4G ကိုပြောင်းကျင်နေဆိုတဲ့သူတွေအတွက်က performance ဘိုင်းအတွက်ကတော့ပြောင်းစရာမလိုဘူးနောက်တစ်ခုကdual speaker ပါလာတာလေဒီကောင်ရဲ့ပို့ပြီးတော့အားသာတဲ့အချက်ပေါ့နော်အသံ quality လေးအားလုံးနားထောင်ခဲ့ပြီးသားဖြစ်မှာပါ game ဆော့မယ်ဆိုတဲ့သူတွေအတွက်ကတော့အရင် game heavy usage သုံးဖို့အတွက်ကတော့ဒီကောင်ကကောင်းမှာတော့မဟုတ်ဘူးဒါပေမဲ့ mobile နဲ့ကောင်းကောင်းဆော့လို့ရတယ်နောက်ကျွန်တော်တို့အရင်ကြုံမှုခဲ့တဲ့ Note 10 4G Note 11 4G Note 12 4G တွေမှာရတဲ့ patch graphics setting ကိုဒီမှာရတယ်ဒါပေမဲ့ဒီကောင်မှာပိုကောင်းလာတဲ့အချက်ကကြတော့ gyro တော်တော်ပေါ့သွားတာကိုတွေ့ရတယ် Note 12 4G Note 11 4G တော့မပေါ့ခဲ့တဲ့ gyro ကတော့ပေါ့သွားတယ်ဒါပေမဲ့ graphics setting ကငါကိုတိုင်းပဲပေါ့ဗျာဒီ Snapdragon 685 series ကမထွက်နိုင်ဘူးဆိုတော့ graphic ရုပ်ထွက်ကအဲ့လောက် quality ကောင်းကောင်းနေတော့မရပါဘူး under display fingerprint ပေါ့ဗျာကျွန်တော်တို့ဒီမဲ့ under display fingerprint ပါဝင်လာတာကတော့ဒီဖုန်းကိုလုံးဝ perfect တော့ဖြစ်သွားသေးတယ်ပေါ့အဲ့တော့ daily drive သုံးမဲ့ user တွေအတွက်ကတော့ဒီကောင်ဒီလုံးဝ perfect ပဲgame ဆော့မဲ့ဆိုတဲ့သူတွေကတော့ကျွန်တော်ပြောတဲ့ graphic setting တွေကိုလက်ခံနိုင်ရင်တော့ဆော့လို့ရတယ်ဘာပဲဖြစ်ဖြစ်ပေါ့ဗျာ Xiaomi China အလုံးတွေမကိုင်းချင်ဘူး global version ကိုကိုင်းချင်တယ်ပတ်စံ6သိန်းကျော်လဲသုံးမဲ့ဆိုတဲ့သူတွေအတွက်ကတော့ Note 13 4G လေးကဈေးကွက်ထဲမှာဝယ်ယူရရှိနိုင်ပါပြီလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ဗီဒီယိုလေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ